RFA သတင်းဌာနကိုဖြေကြားခဲ့တဲ့ကလေးစစ်သားဟောင်းကိုအောင်ကိုထွေးရဲ့ဖြေကြားချက်တွေဟာနိုင်ငံတော်ညီဝစ်ပြည်ပြားရေးကိုတဦးတယောက်ကဖောက်ဖျက်ကျူးလွန်ခြင်းအောင်ပြောဆိုရာရောက်တဲ့အတွက်ပုံမှန်99ခောက်ခွေနဲ့ဆွဲချက်တင်ကြောင်းဒီနေ့ဒဂုံမျိုးသစ်စိတ်ကမ်းမျိုးနဲ့တရားသူကြီးကဆုံးဖြတ်လိုက်ပါတယ်သူ့ရဲ့ပြောဆိုချက်တွေဟာတမတော်ကိုပြောဆိုတာဖြစ်တဲ့အတွက်နိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်99ခောက်ခွေနဲ့တရားဆွဲဆိုတာဟာဥပဒေနဲ့မညီဘူးလို့ကိုအောင်ကိုထွေးကပြောပါတယ်ဒီနေ့ကျွန်တော်ဥပဒေကြောင့်ကတော်ဝင်ရှိတဲ့ပုံကိုယ်တွေကိုကျွန်တော်ပြောချင်တယ်95ခါခွေးနဲ့စတင်ပြီးတက်မတော်ကနေတရားရုံးကိုဦးတိုက်လျှောက်ပြီးတရားဆွဲကြတဲ့ကျွန်တော်အမှုက95ခါခွေးအမှုမဟုတ်ပါဘူးကျွန်တော်အမှုက95ခါခွေးအမှုမဟုတ်ပါဘူးကျွန်တော်95ကာကြီးနဲ့ရေးယူရမှာဘူး95ခါခွေးနဲ့ရေးယူတာလေဘာလို့လဲဆိုတော့95ခါခွေးဟာအစိုးရနိုင်ငံတော်အစိုးရနိုင်ငံတော်ညွှန်ဝင်ရေးကိုခေါ်ပြပါတယ်95ကာကြီးဟာစစ်တပ်ကိုပေါ်ပြပါတယ်စစ်တပ်ကိုပြောရတာဟို95ကာကြီးနဲ့အရင်မယူဘဲနဲ့95ခါခွေးနဲ့အာနာယူပြီးစစ်တပ်ကအစိုးရလုံချင်တာလားတရားသူကြီးကပုံမှန်95ခါခွေးနဲ့ဆွဲချက်တင်ကြောင်းဆုံးဖြတ်ချက်ချပြီးနောက်ကိုအောင်ကိုထွေးကိုအပြစ်ရှိမရှိမေးမြန်းရမှာကိုအောင်ကိုထွေးကအပြစ်မရှိကြောင်းထွက်ဆိုခဲ့ပါတယ်ပြီးခဲ့တဲ့2008ခုနှစ်မှာအပြည်ပြည်ဆိုင်ရာအလို့သမားအဖွဲ့ ILO ထံကလေးစစ်သားအဖြစ်ဖမ်းဆီးထိန်းသိမ်းခံရကြောင်းတိုင်ကြားထားပြီးအခုအချိန်ထိ ILO မှာအဲ့ဒီတိုင်တန်းထားမှုကိုပိတ်သိမ်းထားခြင်းမရှိသေးကြောင်းနဲ့သူ့ရဲ့ပြောဆိုချက်တွေဟာကလေးစစ်သားဘဝအတွေ့အကြုံတွေကိုပြောပြခဲ့တာဖြစ်တဲ့အတွက်အပြစ်မရှိကြောင်းကိုအောင်ကိုထွေးကဒီနေ့တရားသူကြီးထံရှောက်ထားခဲ့ပါတယ်ကိုအောင်ကိုထွေးဘက်ကတက်သေးစင်းရဲထဲမှာတက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုထည့်သွင်းထားကြောင်းရှေ့နေဦးစော်မင်းလှိုင်ကပြောပါတယ်ကာကွယ်ဦးစည်းချုပ်အနေနဲ့ဒါကတော့ရုံးအနေနဲ့ခေါ်မှာပေါ့လာတယ်မလာဘူးဆိုတော့တပိုင်းပေါ့နော်တက်သေးကဟုတ်တချို့မှုတွေမှာတက်သေးဖြစ်နိုင်ငံတော်ဝန်ကြီးချုပ်တို့နိုင်ငံတော်သမ္မတတို့တောင်တက်သေးတွေဖြစ်တရားရုံးတွေမှာအစ်စ်ခံခဲ့တဲ့တာရကတွေရှိပါတယ်နော်အဲ့တော့ဒီနေရာမှာတက်သေးဖြစ်တင်သွင်းဖို့လိုအပ်တယ်လို့ကိုရိုးအနေနဲ့ကယူဆတယ်။နောက်ဒီကလေးစစ်သားဟောင်းဖြစ်ခဲ့တဲ့အောင်ကိုထွေးရဲ့နော်ဟိုလာချိုးမှာလူသက်မှုတစ်ခုနဲ့ပတ်သက်ပြီးတော့ဟိုတေတံတကြွန်းတံကြတော့ဒါနဲ့ပတ်သက်ပြီးတော့သူ့ရဲ့မိသားစုကနင့်နာသူ့ရဲ့မိသားစုကအယူခံတက်ထားတာရှိတယ်။အဲ့ပုံမှာတက်မတော်ကာဝေးဦးစည်းချုပ်ကဆုံးဖြတ်ပေးထားတဲ့ပိုင်းတွေလည်းရှိတယ်။သုံးသက်ထားတဲ့ပိုင်းတွေလည်းရှိတယ်။အဲ့တော့ဒီကလေးစစ်သားဟောင်းဘဝရဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဒစိတ်တရေတာတက်မတော်ကာဝေးဦးစည်းချုပ်ကလည်းဒီအမှုကိုသုံးသက်ပြီးတော့ဆုံးဖြတ်ပေးထားဖြစ်တဲ့အတွက်သူ့အနေနဲ့လည်းတက်သေးခံနိုင်တဲ့အနေအထားရှိတဲ့အတွက်ကိုတို့ကတက်သေးစင်းထဲမှာထည့်ထားတာဖြစ်တယ်ဒီနေ့ဒဂုံမျိုးသစ်စိတ်ကမ်းမျိုးနဲ့တရားရုံးကိုဒဂုံမျိုးသစ်စိတ်ကမ်းမျိုးနဲ့လွှတ်တော်ကိုယ်စားလှယ်ဦးစင်မင်းထွေးအပါအဝင်ရန်ကုန်တိုင်းလွှတ်တော်တရားစီရင်ရေးတရားဥပဒေစိုးမိုးရေးတိုင်ကြားဆံများအတနာခံစာများစီစီရေးကော်မတီကအဖွဲ့ဝင်တွေလာရောက်ပြီးမြို့နယ်တရားသူကြီးနဲ့တွေ့ဆုံခဲ့ပါတယ်။ကိုအောင်ကိုထွေးရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးစာတင်ဖို့မိသားစုဝင်တွေကိုကော်မတီတာဝန်ရှိသူတွေကမှာကြားခဲ့ပါတယ်။ရှင်းပြတယ်ဘာမှမတင်ဘူးရှင်းပြတယ်ကလေးစစ်သားတောင်းနေတော်နေရအောင်ဘာမှမတင်တာလို့ခင်ဗျာရှင်းပြဘာမှမရှင်းပြဘူးတို့ခင်ဗျာကဆွဲတင်ရတယ်မလားဟုတ်ကဲ့ဒီမှာဒါဆိုလို့ရှိရင်ကာကွယ်ရေးကိုညီရောမှာဒါဟိုးကလေးကဥပြောနေတာဟာဒါဆွဲတင်ဆိုတမီးတို့ခရင်တက်တယ်ဟိုခရင်တက်တယ်ခင်ဗျာဥရာဥပဒေစိုးမိုးရေးကိုကျွန်တော်တို့စတင်လေးပါစတင်ရဦးလေးတယ်နော်ကျွန်တော်တို့ကျွန်တော်တို့ကျွန်တော်ရှိကိုစတင်ရအောင်စတင်တယ်နော်စတင်ရအောင်ဖြစ်ပြည့်နော်ဟုတ်ကဲ့ပါကျေးဇူးပဲနော်ကိုအောင်ကိုထွေးကိုတရားရုံးကနိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်95ခါခွေနဲ့ဆွဲချက်တင်လိုက်ပြီးဖြစ်တာကြောင့်တရားဆွဲဆိုခံရရတဲ့ကိုအောင်ကိုထွေးနဲ့ကိုအောင်ကိုထွေးဘက်ကတက်သေးတွေကိုလာမဲ့ရုံးချင်းတွေမှာစစ်ဆေးတော့မှာဖြစ်ပါတယ်။ဇန်နဝါရီလ31ရက်နေ့မှာကိုအောင်ကိုထွေးကိုစတင်စစ်ဆေးမှာဖြစ်ပြီးကိုအောင်ကိုထွေးကိုစစ်ဆေးအပြီးမှာသူ့ရဲ့တက်သေး10ဦးကိုစစ်ဆေးသွားမှာဖြစ်ပါတယ်။ကိုအောင်ကိုထွေးကအသက်16နှစ်ဝန်းကျင်အရွယ်မှာကလေးစစ်သားအဖြစ်စုဆောင်းခြင်းခံခဲ့ရတာဖြစ်ပါတယ်။အဲ့ဒီနောက်တက်ကနေထွက်ပြေးစင်မှာလူတက်မှုဖြစ်ပြီးထောင်နဲ့ဆယ်နှစ်နီးပါးပြစ်ဒဏ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။အဲ့ဒီနောက်2018ခုနှစ်ဇူလိုင်လအတွင်းမှာထောင်ကနေပြန်လွတ်လာပြီးဩဂုတ်လအတွင်းမှာသူ့ရဲ့ကလေးစစ်သားဘဝအတွေ့အကြုံတွေကို RFA သတင်းဌာနကိုပြောကြားခဲ့တဲ့အတွက်ဩဂုတ်လ18ရက်နေ့မှာပြန်လည်ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်ခင်ဗျာ။